ကောင်းလေးကြောင်းတွေနည်းနည်းတည်င်းကြားထားတာရှိပါတယ်အဲ့တော့ဘာလဲဆိုတော့မလုံမရှိတဲ့ကောင်းလေးတွေကသူတို့ကြိုက်တဲ့ကောင်းမလေးတွေ့လို့ရှိရင်တဲ့ကောင်းမောင်းနေတန်တန်နဲ့ break ကိုမနေမဲမောင်းပါတယ်တဲ့ဟုတ်လားစစ်ပါဟုတ်လားအဲ့တော့ကောင်းလေးတွေအတွက်ဘက်ကကောင်းလေးတွေဘက်ကရက်ပြီးတော့ဆူပေးရမှာပေါ့နော် break မပါတဲ့ကားဆိုတဲ့တခြင်းလေးနဲ့အားလုံးသူတို့ကောက်ဖို့ဖိတ်ခေါ်ပါတယ်